စိတ်မကောင်းမဖြစ်နဲ့တော့သူနဲ့ဝေးလိုက်ရတယ်ဆိုရင်တော့မှဒါဟာ main threat toxic cycle toxic relationship တစ်ခုကနေယုံထွက်လာနိုင်တာပဲလေပို့ပြီးတော့မှဂုံယူရမှာပျော်ရမှာကိုယုံမထွက်နိုင်ခဲ့တဲ့အရာကနေကိုယုံထွက်နိုင်ခဲ့တာဟုတ်ပြီနော်ဆိုတော့ကိုရဲ့ဆက်ဖြစ်လာမဲ့ left message ကိုတူတူကြည့်ကြမယ်ဟုတ်တယ်သူ့ဘက်ကမင်းတကယ်ပဲ miss signal တွေပေးနေခဲ့တာမင်းအနေနဲ့ဘာလို့ရမယ်ဆိုတာတော့မသိတော့ဘူးအဲ့လိုအခြေအနေကိုရင်မဆိုင်ရဲတာနဲ့ပဲမျက်စိမှိတ်ပြီးရှောင်ပြေးနေပြီး overthinking ဖြစ်လို့လေဘာမှအဖြေထွက်လာမှာမဟုတ်ဘူးဒါကြောင့်မလို့တက်တဲ့ပဲရင်ဆိုင်မှုစူးစမ်းပါရင်ဆိုင်တဲ့နေရာမှာလဲကိုယ့်အတွက်အထိခိုက်အနည်းဆုံးဖြစ်နိုင်မယ့်နည်းလမ်းကိုပဲရွေးပါစိတ်မကောင်းစရာလို့ပြောရမလားဝမ်းသာစရာလို့ပြောရမလားဒါပေမဲ့တေချာတာတော့ကွာစိတ်မပူနဲ့တော့အခြေရေးမှာကြီးမားတဲ့အခန်းကဏ္ဍတစ်ခုကိုယ့်လက်ထဲကိုရောက်လာတော့မယ်ဒါကမကောင်းတဲ့ဆက်ဆံရေးကနေအဆုံးသတ်နိုင်တော့မဲ့ message တစ်ခုဖြစ်တယ်ဟုတ်ပြီနောက်တစ်ခုအနေနဲ့လူအစ်စ်တယောက်မင်းဘဝတွေကိုရောက်လာလိမ့်မယ်အဲ့ဒီသူကလည်းမင်းနဲ့တက်ညီလက်ညီစိတ်တူကိုယ်တူရှိရတဲ့သူတယောက်ဖြစ်တယ်တယောက်ကိုတယောက်တန်မိုးထားပြီးနားလဲပေးတဲ့ရင့်ကျက်တဲ့ဆက်ဆံရေးမျိုးရင့်ကျက်တဲ့အခြေအနေတစ်ခုရှိတဲ့သူနဲ့ဆုံတွေ့ရလိမ့်မယ်သူ့ကြောင့်နဲ့ပဲကိုဘဝကပိုပြီးတာယာဆိုပြေလာမှာဖြစ်နိုင်တယ်လို့ကိုเจ้าနဲ့လည်းသူ့ဘဝကပိုပြီးလှပလာလိမ့်မယ်ဒီလိုပဲတယောက်ကိုတယောက်အကျိုးပြုပေးတဲ့ agent နဲ့ relationship တစ်ခုကိုပိုင်ဆိုင်ရတော့မှာပါ